အားလုံးပဲမိင်္ဂလာပါခင်ဗျာမင်းအောင်လိုင်းတဲ့ဇွန်မင်းထွန်းကတော့ပြဿနာကြီးကျယ်တက်နေကြပါပြီတဲ့ဘာဖြစ်လို့လဲဆိုတော့ရှီတန်းမှာရောက်ရှိနေတဲ့ဇွန်မင်းထွန်းရဲ့တူအရင်းဖြစ်သူကတော့ရခိုင်ပြည်နယ်ကတိုက်ပွဲတစ်ခုမှာကြာဆုံးသွားတဲ့ကြောင်းသိရှိရပါတယ်ဒါပေမဲ့လည်းမင်းအောင်လိုင်းကတော့ဇွန်မင်းထွန်းအပါအဝင်စစ်သားရဲ့မိသားစုဝင်တွေကိုအကြောင်းကြားခြင်းမရှိဘဲအဲ့ဒီတည်ဆုံမှုကိုဖုံးကွယ်ထားခဲ့တာကြောင့်ဇွန်မင်းထွန်းကတော့ဒေါသအရင်ထွက်ပြီးတော့မင်းအောင်လိုင်းစီမှာတွားရောက်တောင်းချင်ပြီးပြဿနာတက်နေကြတယ်လို့သိရှိရပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဖြစ်စဉ်အချင်းချင်းကိုပြောပြရမယ်ဆိုရင်ရခိုင်ပြည်နယ်မောင်တော်မှာတော့ရှင်ရီးရဲ့နောက်ဘက်ပန်တော်ပြည်မူဆလင်ကြီးရွာအနီးမှာစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်ကိုရခိုင်တပ်မတော်အေအေကနေဂျာဖြဲဝင်ရောက်တိုက်ခိုက်ခဲ့တဲ့အချိန်မှာဖြစ်ပွားခဲ့တာလို့သိရပါတယ်။ဖေဖော်ဝါရီ16ရက်နေ့နေ့လယ်ပိုင်းကစစ်ကောင်စီရဲ့စစ်သားတွေအပါအဝင်နေကြောင်းသောတပ်ဖွဲ့ဝင်တွေကတော့ရှင်ရီးနောက်ဘက်ပန်တော်ပြည်မူဆလင်ကြီးရွာအနီးမှာရှိကိုစစ်ကြောင်းထိုးဝင်ရောက်လာချိန်မှာတော့အေအေအဖွဲ့ကဂျာဖြဲတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်30ကျော်တိစုံသွားတဲ့အနက်မှာတော့ဇော်မင်းထွန်းရဲ့တူကတော့တက်ကြွကြီးနဲ့ဗိုလ်မှူးကြီးအဆင့်တွေပါဝင်သွားပါတယ်စစ်ကြောင်းထုတ်လာတဲ့30ကျော်လောက်ရှိတယ်ကျွန်တော်တို့ကကင်းမုံဝက်ပြီးတော့တိုက်တာအဲ့ဒီမှာကျွန်တော်တို့ဘက်ကဂျားဖြတ်တိုက်တော့အဲ့ဒီမှာအာလုံးတွေပါတည်တယ်နေကြသောတပ်ဖွဲ့တွေပါတယ်စစ်ကောင်စီတပ်သားတွေလည်းပါတယ်ကျွန်တော်တို့ဘက်ကတော့ထိခိုက်မှုမရှိပါဘူးတိုက်ပွဲကတနအီလောက်ဖြစ်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီတိုက်ပွဲအတွင်းမှာအကောင့်ကြီးကြီးတက်ကောင်ပါတယ်လို့ကျွန်တော်ရဲ့တပ်ဖွဲ့ဝင်တွေကအကြောင်းကြားလာကြောင်းတွားရောက်စစ်ဆီးတဲ့အချိန်မှာတော့ဇော်မင်းထွန်းရဲ့တွေ့ရင်ဖြစ်နေတာကိုသိရှိခဲ့ရပါတယ်မောင်တော်မျိုးနဲ့အနီးကစစ်ကောင်စီနဲ့ဂျားဆောင်တပ်စခန်းတစ်ခုဖြစ်တဲ့ဘော်ဒီကွန်စခန်းကိုလေရခိုင်တပ်မတော်အေအေကဖေဖော်ဝါရီ16ရက်နေ့နနက်6နာရီမှာအပိဓာတ်သိမ်းပိုက်လိုက်ကြောင်းမြောက်ပိုင်းညီနောင်အဖွဲ့ကတရင်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီစခန်းသိမ်းတိုက်ပွဲမှာတော့စစ်ကောင်စီတပ်သား14လောင်းအပါအဝင်လက်နက်ခဲယံအချို့နဲ့ဆက်သုံးဆောင်ပစ္စည်းများကိုလည်းတင်စီရမိခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။2023ခုနှစ်နိုဝင်ဘာလ13ရက်နေ့ပြန်လည်စတင်ခဲ့တဲ့ရခိုင်နဲ့ပလောဝဒေသတွင်းကတိုက်ပွဲတွေမှာရခိုင်တပ်မတော် AA ကစစ်ကောင်စီတပ်စခန်းများများစွာနဲ့လက်နက်ခဲယံများအပြင်မြို့ခုနှစ်မြို့စစ်သင်္ဘော5စီးတို့ကိုလည်းတိုက်ခိုက်သိမ်းပိုက်ရယူထားပြီးဖြစ်ကြောင်းသိရှိရပါတယ်။ကြံနေသေးတဲ့ရခိုင်ပြည်နယ်အတွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုလည်းသိမ်းပိုက်နိုင်ဖို့ AA ကဆက်လက်တိုးစီစဉ်တိုက်ခိုက်လျက်ရှိနေပြီးတော့မြို့များကိုလည်းသိမ်းယူပြီးဖြစ်ပြီးတော့ပြည်နယ်စစ်ကောင်စီရုံးဆိုင်ရာပြည်နယ်မြို့တော်စစ်တွေမြို့ကိုဦးတည်လာကြောင်းလည်းသိရှိရပါတယ်ခင်ဗျာ။